နီးစပိုင်းမှာတူနီးစနဲ့တူပေါ့နော်အခုအပြင်အပင်လေးကိုမမင်းလုံးမယ်အပင်လေးကဟို6လက်မအောက်လုံးမယ်ဆိုရင်သူကဟို body ကလည်းသူကသူရလွယ်တယ်လေရလွယ်တယ်ဆိုတာဟိုလက်ညှိုးလုံးလောက်ကလေးကိုဟိုဂိုင်းကိုလည်းမွေးလို့ရှိရင်လွယ်တယ်နော်ဂိုင်းတကိုင်းထွက်မယ်ပြုတ်မယ်တေးသေးလေးထွက်မယ်ပြန်ညှက်မယ်ပြီးတော့ဟိုရွက်အုပ်ကလေးတေးသေးလေးလုံးမယ်အဲလိုမျိုးလေးပေါ့အဲကြတော့ဟိုအပင်ကြီးထက်ကိုသူကပိုလွယ်တယ်နော်နောက်ကုန်ကြစိတ်တက်တာမယ်ဝါယာဖိုးတက်တာမယ်ဟိုစားရေလောင်းတဲ့နေရာဟိုရေတက်တာမယ်နောက်ကိုတဲရပြူရတာတက်တာမယ်နော်အစရမှာသူကအားတာချက်ကအဲတဲတာတွေဝါယာပတ်တာတွေပြုစုဆောင်းလျှောက်တာတွေကဟိုတအားမခက်ဘူးပေါ့နော်တအားခက်လိုက်ပြီးတော့လုံနေစရာမလိုအဲ့လိုမျိုးပေါ့အပင်ကြီးဟုတ်ပြီတော့တူးလာတယ်အပင်ကဟိုစားလောက်ရှိမယ်လူခါလုံးလောက်ရှိမယ်အဲ့လိုမျိုးအပင်ကြတော့ဂိုင်းမွေးမယ်ဂိုင်းမွေးမယ်ဆိုတော့သူကဂိုင်းကိုအညောင်ထွက်တာနဲ့ဂိုင်းမွေးဖို့တစ်နှစ်ကြာမယ်ပြီးရင်ပြန်ဖြတ်ရမယ်အချိန်ကနော်ပြန်ပြပြီးအဲ့ဂိုင်းငယ်ကိုတစ်ခါပြန်မွေးမယ်အချိန်ပြန်မွေးမယ်အချိန်နောက်ဝါယာပတ်ရမယ်ဝါယာအများကြီးကုန်မယ်တူရဲ့ဟိုစားပါနော်ဟိုအပင်သေးနဲ့အပင်ကြီးမှာသူကဝါယာတွေအများကြီးတုံးရမယ်နောက်အပင်ကိုရွှေ့တာပြူတာမှာအခက်အခဲရှိမယ်နောက်နေရာအခက်အခဲရှိမယ်နော်အေးအဲ့လိုအခက်အခဲတွေများမယ်ဒါပေမဲ့ဘွန်ဆိုင်ဖြစ်သွားပြီအပင်သေးသေးလေးတပင်ဘွန်ဆိုင်ဖြစ်သွားပြီမာမေးတို့ဖြစ်တာအပင်အကြီးနော်3ပေအပင်ကဘွန်ဆိုင်ဖြစ်သွားပြီဈေးကွက်မှာရှင်ကြည့်လိုက်ဈေးကွက်မှာကြတော့ဒီမာမေးအပင်လေးကရောင်းရင်ဟိုစားပါပြပွဲတစ်ခုမှာစားပါရောင်းနေတဲ့ဈေးကွက်တစ်ခုမှာတင်ပြီးရောင်းကြည့်လိုက်အဲ့နှစ်ပင်ကိုတင်ရောင်းဘယ်အပင်ကိုလူတွေကပိုကြိုက်မလဲနော်တူကိုအပင်အကြီးနဲ့လှနေတဲ့အပင်ကိုတူကိုပိုဝယ်မယ်ပို့ပြီးတော့ဈေးပေးမယ်နော်လေးအတွေ့အကြုံရတလောက်အပင်လေးကိုလေးရောင်းဖို့တော့3 သိန်းခွဲ2 သိန်းပဲနော်လေးဒီ2 ပေခွဲ3 ပေအပင်ကိုလေးရောင်းခဲ့တာ350နော်အဲ့ဒါတောင်းပန်ဝယ်ရောအဲ့ဒါ350အဲ့လိုမျိုးပေါ့ဈေးကွက်မှာကွာမယ်ဒါပေမဲ့အားတာချက်အားနေချက်ကြတော့စပြီးလုံမယ်မိန်းကလေးတွေလုံမယ်ဆိုမမိန်းလေးတွေလုံဟာလားယောက်ျားတွေထောင်မောဟိုအတက်ငယ်တဲ့လူတွေဟိုစားလုံမယ်ဆိုဝါယာပတ်တာဝါယာဖိုးတွေပါတတ်နိုင်တယ်ဆိုအပင်ကြီးလုံဈေးကွက်ချင်းရှင်လဲကွာတယ်နောက်နီးစနစ်ကြတော့မကွာအောင်နီးစနစ်ကြတော့ဂိုင်းငယ်မွေးမယ်ဂိုင်းမွားမွေးမယ်နောက်ဟိုစားမွေးမယ်ခဏနေဟာလေးပြောတာလို့ပေါ့သူနီးဟိုစားတွေကကြတော့အပင်ကြီးမှာကြာမယ်နော်နီးစနစ်ပိုင်းမှာကြာမယ်အပင်သေးမှာကြတော့မြန်ရမယ်တစ်နှစ်ကိုအပင်20ဆိုလဲသူလုံနိုင်နေရချင်းလေးနဲ့အပင်50ဆိုလဲသူနေရချင်းလေးနဲ့လုံနိုင်ဟိုအပင်ကြီးကြတော့အပင်50စာ60စာကိုအပင်ကြီးကတပင်နဲ့နေရယူမယ်ဒါပေမဲ့ဈေးကွက်မှာတပင်ချင်းဆိုရင်တော့အပင်ကြီးကဈေးကွက်မှာသူ့အတွက်အားတာချက်များတယ်အပင်သေးကကြတော့10 ပင်15 ပင်ရောင်းမှသူကအပင်ကြီးဈေးတော့မမှီသေးဘူးအဲ့လိုမျိုးတွေပေါ့လေနော်